So today I'm gonna show you how to make a strawberry crochet top. Is bikini top actually? Now let's make it. So we need the milk cotton, scissors, and then crochet hook. Okay, so as a section, each cap or the child or yellow time, prepare the lumio bones and leave or not. Little bones and leave blue to yellow, so I prepare my machine. I cap rally are make cotton the long macomb bubano. A nasal the well on any way go marin, not paddle to round my the one any way go number. So make cotton the long neighbor love by a ship. Chitore, come on, near the back. อ่ะอซงอซาวมาอยู่เว้เนี่ยอตื้นเนี่ยอซาวอยู่ภิยอโทรมาเม้มะฮ้องอินชีเรียมะโลอัพเปลงทวีตัดภิยออืมญ่นละยาราญ่นละซะไลโลวะรายเนี่ยซอยิงอะเซมะภิยายผิดตัดไปเนาะโอเคถ้าซอยิงซะโทเม้เนาะอ่ะอซากูเซนลุปะตะโลမျိုးเลยฉีไล่ไปเนาะอะห่าโหบลูขอเลยไม่ติโลวิดีโอเทอะตันฉีไล่ไป ซะซะฉิมมาพุ่มมีเสร็จ6คู่โทรบ่แม่พุ่มมีโทรอ่ะรอลွယ်ไปเนาะดีทางจิอยู่เนี่ยติ่เมจังเลยฉีเลียวเตียบิ๊อซวยไล่ออกมาเบ้พุ่มมีเสร็จ6คู่ยาบ่บีเอ้าบีเนาะอืมโฮอืมอ่ะไก่ทาได้เนี่ยนี่ซะบิ๊อ5คู่เหมี่ยวมาดับเบิ้ลคราชเช่ตะคู่โทรบ่แม่ ดับเบิ้ลคราชเช่เนี่ยมาลูบลูขอเลยไม่ตีลูบ่เนาะวิดีโอปะได้อันที่โอยู่แม้พี่เห็นเชนนักคู่ซวยแม้นอกจากเชนนักคู่ถ้าซวยแม้บ่เนาะอะเราดับเบิ้ลคราชเช่ลูขอว่าได้ไอ้ดับเบิ้ลคราชเช่ก็นอกส่งผู้มีไม่อยากเห็นอธิตะต่ายสีโทรมาบ่แม้เนาะ ကိုယ်စောနောက်ဆုံးချိန်လီနာရောက်ပါပြီအဲ့ချိန်မှာကျတော့ဒပ်ဘရက်ရှ်တစ်ခုပဲမဟုတ်ဘူးဗောနော်ဒပ်ဘရက်ရှ်6ခုထိုးပါမယ်တစ်ခုထိုးမယ်အမ်ဒီနောက်တစ်ခုအဲ့ချိန်ဟဲပဲထပ်ပြီးထိုးမယ်အဲ့ချိန်တစ်ခုထဲမှာပဲ6ခုထိုးပါမယ်နော် ကုဆို 6 ခုပြည့်ပါရင်เนาะချိန်လေးကကျေသွားရင်အဲ့နာအမီလေးကိုဆွဲလိုက်လို့ရပါတယ်ပြီးရင်ကျန်တဲ့တစ်ဖက်မှာကျန်နေတဲ့ chain တစ်ခုစီတိုင်းကို double crochet တစ်ခုစီထိုးပါမယ် oops အလိုပဲချီရတခါတလေးအဲ့လိုမျိုးလေးထွက်တဲ့ပေါ့เนาะ ချင်းမြင်းမြင်းလေးအများကြီးစုထားဖြစ်တဲ့အတွက်ကြောင့်မလို့ချီထိုးရဲ့အချိန်ခါကျရင်တိတိကျကျလေးကယူဆိုင်ပါနော်။โอเคအခုဆိုရင်ပထမတူပြီးသွားပါပြီ။နောက်ထပ်တူဆက်တက်ပါမယ်နော်။အဲ့အတွက်ချိန်နှစ်ခုထပ်ထိုးပါမယ်။ချိန်1 ချိန်2 and then ချီလေးကိုတစ်ဖက်ပြန်လှည့်မယ်။
ပြီးရင် first chain မှာ double crochet စထိုးပါမယ်Okay, now so the chain go yaw ba mi bon no. Oh, by the way, susu bind double crochets ga 14 khu shi ya ma bae phit par de. 14 khu thu pi twa bi so yin no. Thait song ma alo chain 2 khu li shi ni ba de. Ai chain 2 khu si ma double crochets 3 khu si thu ya ba me. First double crochets.Second double crochets, third double crochets. And ye chain the bao te ma pe thua ma ba. Now the double crochet, tong khu go, now the chain ma thua ba me.ဟေးပြီးတော့ပြီဆိုရင်တော့ဒီဘက်မှာကျန်နေတဲ့ chain တွေတစ်ခုချင်းချင်းစီတိုင်းကို double crochet တစ်ခုစီထိုးပါမယ်။အဲ့ဒါလဲစုစုပေါင်း14ခုရှိရမှာဖြစ်ပါတယ်နော်။second row လေးလေးပြီးပါပြီเนาะအဲဆိုတော့နောက်ထပ် third row ထပ်တက်ဖို့လုပ်ပါမယ်အဲနောက်ထပ် third row လည်းခုနလိုပဲ chain တစ်ခုထပ်ထိုးမယ်ပြီးရင်ခြေလေးကိုလဲပါမယ်အဲပထမဦးဆုံး chain မှာ double crochet တစ်ခုစထိုးမယ်ပြီးတော့ chain တစ်ခုချင်းစီတိုင်းမှာ double crochet တစ်ခုစီနဲ့အန်ဒီတစ်ခေါက်မှာတော့16ခုရှိရမှာဖြစ်ပါတယ် Okay, now we got the 16 double crochet ခုနလိုမျိုးထိတ်က chain နှစ်ခုမှာ double crochet တုံးခုစီထိုးပါမယ် Oopsie daisy အလိုပဲခြေထိုးရင်လက်ကျတဲ့လူတွေကခြေယူရတာခက်တတ်ပါတယ်အဲ့ဒါဆိုရင်ခြေပေါက်လေးနည်းနည်းလေးအလေးနဲ့ဆွပြီးမှဆက်ထိုးပေးပါရှင်double crochet တုံးတိုင်းစီပြီးသွားပြီဆိုတာ ਨੇ အမ်ကျန်နေတဲ့တစ်ချက်မှာပေါ့နော် double crochet တစ်ခုစီ ਨੇ အမ်16ခုပြန်ထိုးပါမယ် Oh by the way I sincerely apologize to everyone because ဇန်ကဒီဖုန်းရဲ့ကင်မရာကို camera video ပေါ့နော်တခါမှအသုံးမပြုဘူးပါဘူးအခုမှ first time video အသုံးပြုတာပါအဲ့ဒါကိုတတိမထာမိလိုက်ခင်ပါပဲ beauty effect ကိုနှိမ့်မိပြီးတော့ smooth ကအရန်များသွားပါဘောနော်အဲအကြောင်းမလို့အရန်မွေးသွားသလိုဖြစ်ပြီး chain လေးကိုမမြင်ရတဲ့အတွက်တောင်းပန်ပါတယ်ဒါလီကတော့ ABCDE cap
Instagram or Facebook page ka ni pyo la yaw taw nyu lo ya bare. Okay, so we got the A cap. And then now the sing ka ro IP ya tun tun ni thu pya ba me no. Pipti papati po taku pi ba ba ri. A lo ma ho ba no ai taku thu pya ni a chain no a thu ni ya ba အယုံဆိုင်လိုက်တော့ဗီဒီယိုထဲမှာမရိုက်မိပဲနဲ့ဝါတော့တာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကိုပဲဆက်ပြီးတော့ကြည့်လိုက်ပါတော့အမ်ပထမဦးဆုံးအဲ့အသွန်လေးကိုအရင်ပိတ်လိုက်မယ်ချိန်တစ်ခုမှနောက်ထပ်ချိန်တစ်ခုမှလည်းအပိတ်ထိုးမယ်ချီကိုယူပြီးတော့နောက်ထပ်အဲ့အပ်ပေါ်မှာရှိတဲ့ချီထဲကိုထိုးလိုက်ရမှာပဲပြီးရင် single crochet 6ခုထိုးပါမယ် chain တစ်ခုထဲမှာ6ခုထိုးပါမယ်เนาokay ပြီးရင်တော့ရှေ့ရတစ်ခုလိုပါပဲ chain နှစ်ခုမှာအပိတ်ထိုးပါမယ်နော်အပိတ်ဒီကအဲ့ချီယူယူတစ်ခေါက်တည်းယူပြီးတော့နောက်တစ်ခေါက်ထပ်မယူပဲအာ hook ပေါ်ကရှိတဲ့ chain ထဲကိုထိုးလိုက်တာပါokay အဲ့တွန်လေးတွေကိုဒီထိတ်ထိတ်ထိုးမယ်နော် okay ပြီးရင်အဲ့နေရာနေစပြီး chain 100ထိုးပါမယ်ကျိုးပေါ့နော်ဂုတ်ကတိုင်နဲ့ကျိုးလောက်ရမှာပါokay chain 100ပြီးသွားပြီပေါ့နော်ပြီးသွားရင် chain 100နေပြီးတော့နောက်ထပ် chain တစ်ခုလေးထပ်ထိုးလိုက်ပါမယ်နော်တရတစ်ခုမြောက် chain ထိုးလိုက်မယ်ပြီးရင်တရမြောက် chain မှာအပိတ်လေးလေးထိုးသွားမယ်ပေါ့နော်ဟုတ်အောက်ထိ chain 1ထိပြန်ထိုးပါပါ
โอเคเชิงวันที่เปลี่ยนทูลาบีไอเอาเชิงตะคู่มาไปปะไหมเนาะปีเนาะคุณน่าหลุดตัวลีเปลี่ยนทูตัวพูนเอาแต่ตะคู่ไปไหมปีเนี่ยตัดยามยาวเชิงมาซิงเกิลเรชิชาวคู่เปลี่ยนทูไหมเนาะပြီးသွားရင်တော့ခြေလေးနည်းနည်းမြတ်ချက်မြောကချင်းနဲ့ညှပ်လိုက်မယ်ပြီးရင်ထုံလိုက်ပါနော်ပါဝါတော့ပြီးတော့ပါပြီဒီအုံနှစ်ခုကိုဘယ်လိုဆက်မလဲဆိုတော့နောက်တစ်ပိုင်းမှာဆက်ကြည့်ပါ Thank you for watching my video Oh by the way don't forget to subscribe my channel and follow me on Instagram and Facebook page for more tips Bye love you